အခုဆိုလို့ရှိရင်ကျွန်တော်တို့ဒီဟိုစစ်ကောင်စီကနေပြီးတော့ကျွန်တော်သတင်းထုတ်ပြန်လိုက်ပါတယ်ဒါယာယီသမရာရုံးကနေပြီးတော့ကျွန်တော်ယာယီသမရာဦးမြင့်စွေကျန်းမာရေးမကောင်းတဲ့အတွက်ကြောင့်ဒီနတ်ဆကဥက္ကဋ္ဌကိုဗိုလ်ချုပ်မင်းအောင်နိုင်ကိုယာယီသမရာအဖြစ်နဲ့ဟိုတာဝန်ထမ်းဆောင်ဖို့ဆိုပြီးကျွန်တော်စာပို့တယ်အဲ့စာကိုလက်ခံပြီးတော့အခုဟိုဗိုလ်ချုပ်မင်းအောင်နိုင်ကဟိုယာယီသမရာအဖြစ်နဲ့လက်ခံလိုက်တယ်ဆိုပြီးတော့စာထုတ်ပါတယ်အဲ့ဒီအပေါ်မှာဥပဒေပညာရှင်တယောက်ရဲ့အမြင်ကိုသိပြရစေခင်ဗျာအဲ့2021ဖေဖော်ဝါရီလတည်းကစပြီဥပ2008ဥပဒေနဲ့မညီပဲမညီလိုက်တာအခုဒီရောအခုဒီပဲအဲ့တော့ကျွန်တော်တို့ကအဲ့2008အခြေခံဥပဒေကိုကပြောတဲ့အခါမှာပြည်သူလူထုတွေကတချို့ဟိုအစိတ်ပိုင်းနေရတော့စိတ်ဆိုးကြတယ်ဒီဥပဒေနဲ့မညီတာကိုပဲလာလာပြီးပြောနေတာပဲဘယ်တော့မှညီလို့လဲအဲ့အဲ့လိုတော့ပြောကြတယ်သို့တော်လည်းဟိုအများပြည်သူသိအောင်တော့ကျွန်တော်ဥပဒေပညာရှင်တယောက်အနေနဲ့ကတော့ရှင်းပြတင်တယ်လို့ထင်လို့ကျွန်တော်ကတော့ရှင်းပြမှာပါအဲ့ဒါကတော့ဗာလဲဆိုတဲ့အခါကျဒီအခုလှုပ်လိုက်တဲ့ဥစ္စာ2008အခြေခံမှုတွေနဲ့မညီပါဘူးမညီပါဘူးဘာလို့မညီတာလဲဆိုတဲ့အခါ2008အခြေခံဥပဒေမှာသမရလို့အကြီးမားတဲ့ယာဒူးတစ်ခုဒီလိုလှလွတ်စပယ်အမေးလှုပ်လိုက်กว่าလို့အဲ့လိုလို့မရအဲ့လိုလို့မရပြတ်ထားလည်းမထား2008မှာကသမရကိုဘယ်လိုခန့်ရမလဲဘယ်လိုဖြုတ်လို့ရတယ်ဘလို့ဟလာဆွဆွဲပြစ်တင်လို့ရတယ်ဆိုတာအဲ့ဒီရပြထားမိသားအဲ့ဒီရပြထားမိသားသမရကိုဖြုတ်လို့မရဖြုတ်လို့မရဘူးရာဇဝမှုနဲ့တရားဆွဲလို့မရသမရကိုဖြုတ်ချင်လို့ရှိရင်ဆွဆွဲပြစ်တင်ပြီးတော့လွှတ်တော်မှာမဲသုံးပုံနှစ်ပုံနဲ့ပဲဖြုတ်လို့ရဖြုတ်လို့ရအခုအဲ့လိုမဟုတ်ဘဲနဲ့သမရကိုဖမ်းချုပ်တယ်ရာဇဝမှုနဲ့ရာဇဝမှုနဲ့ထောင်ချတယ်ပြီးတော့အဲ့ဒီနေရာမှာသူသမရဆိုတဲ့လူကအခြေခံဥပဒေမှာပြဋ္ဌာန်းမထားဘဲနဲ့ယာယီသမရဆိုဝင်လုပ်တယ်အဲ့ဒါတည်းကတခုမှမညီဘူးအဲ့ယာယီသမရဆိုတဲ့ဥပဒေနဲ့အညီမဟုတ်တော့လူကပေးအပ်တဲ့အာဏာကို429အရာမလာရရှိပါတယ်ဆိုပြီးတော့အဲ့ဒါအိနဲ့သူကတောက်လျှောက်ဒီ၄နှစ်နီးပါးကိုအဲ့အိအပိတ်တွေထုတ်လာတယ်အဲ့ဒါလေးကတခုမှမညီဘူးအဲ့လိုမညီလိုက်တာကအခုဟလာယာယီကိုယာယီသမရဆိုတဲ့ပုဂ္ဂိုလ်ကတခါထပ်ပြီးတော့ယာယီသမရကိုထပ်တွဲဆိုတဲ့အခါကျတော့ကြွားပြီပေါ့ဗျာအလုံးဝကိုမညီသို့တော်လဲသို့တော်လဲပဲဘလို့ကူစားခြင်းလဲဆိုရင်ပေါ့လေဒါလဲဥရေကတော့ပြေးမထားပါဘူး तू ကအဲ့လိုယာယီသမရကအဲ့လိုဖြစ်နေတယ်ထွက်သွားတာလဲမဟုတ်ဘူးထွက်သွားတာလဲမဟုတ်တဲ့အကြောင်းမို့လို့ယာယီတော့မြင်ရင်အဲ့လိုစေဦးသိချုပ်ကိုယာယီလွှဲခြင်းတယ်အဲ့ဒါအခြေခံဥပဒေအရတွဲရမရဘူးအခြေခံဥပဒေဆိုင်ကခုံရုံးကိုအရင်မေးတယ်မေးပြီးတော့အခြေခံဥပဒေရုံးက pass ဖြစ်တယ်ဆိုရင်တော့ data မျိုးပေါ့ဗျာမျိုးပေါ့အခုမှနောက်ကျောင်းပြန်လုပ်လို့မရဘူးလို့မရဘူးအဲ့ဒီလိုပဲ6လပထမဆုံးတနည်းပြတော့နောက်တာမန်အားဖြင့်ကိုအတိတ်ပဲဖွင့်နေနေရအဲ့ဒီလိုပဲအခြေခံဥပဒေဆိုင်ကခုံရုံးရဲ့သဘောထားကိုယူရပထမမယူဒီတိုင်းပဲတော်တော်ချိုင်ကာလုံးလည်းကိုကြိုးထားတော့ဥတည်ခွန်မြတ်ကထောက်တယ်မဟုတ်ဘူးခင်ဗျားတို့ကာလုံးအခြေခံဥပဒေဆိုင်ရာခုံရုံးရဲ့သဘောတူညီချက်တော့ယူသင့်တယ်လို့ပြောလိုက်တော့မှနောက်ကျောင်းပြန်ယူပြောအာတာမန်ဆိုမယ်လို့ကြားနေကိုတာမန်ချင်းနေမဟုတ်လို့တိုးတယ်ဆိုလုပ်လိုက်ခုတော့လုံးဝကိုမယူပြန်လုံးဝမယူအဲ့တော့ဒါကညွန်ကျုပ်တွေပြောင်းတာမဟုတ်ဝင်းကြီးတွေပြောင်းတာမဟုတ်ဝင်းကြီးတွေဟောဟောပေါ့ဌာနဆိုင်အကြီးအကဲတွေပြောင်းတာမဟုတ်ရာထူးလွှဲတာမဟုတ်ဟုတ်တာမဟုတ်ဘူးလေသမထဆိုတဲ့2008ပြည့်ကိုတိကျဝိသေသာရှိသောနိုင်ငံတော်အမြင့်ဆုံးအာဏာရှိတဲ့ဟာကိုလွှဲတာအဲ့လိုစာလေးနဲ့လွှဲလို့မရဘူးအဲ့လွှဲလို့မရဘူးအဲ့ဒါမှ2008အခြေခံမှုနဲ့မညီဘူးလို့ကျွန်တော်ပထမဆုံးစပြောကြပါတယ်ဟုတ်ကဲ့ဆရာဟိုတခုနောက်ထပ်ဟိုပြောစရာရှိတာကအခုလိုမျိုးဆရာပြောသလိုမျိုးပိတ်အရေးကြီးတဲ့ဒီနိုင်ငံတော်သမရနေရာကိုသူတို့ဟိုလွတ်အပ်တာနိုင်ငံတော်သမ္မတနေရာအတွက်ကိုကြေညာတာဟိုအဲ့ဒီကြေညာတဲ့နိုင်ငံတော်အဆင့်ကြေညာချက်မှာဘယ်ဥပဒေဘယ်ပုံမှန်အရာလွှဲအပ်ပါတယ်ဆိုတာတကြောင်မှပါသွားတာကျွန်တော်တို့မတွေ့ရပါဘူးအဲ့ဒါဘာကြောင့်လို့ထင်ပါလဲခင်ဗျာအကိုကားစရာကိုမရှိတာပေး2008မှာပြတ်ထမ်းမထားဘူးပေးထားမထားတာဘူးအဲ့ဒါမလို့ကိုကားစရာကိုမရှိအဲ့တော့ဥပဒေကိုကားစရာမရှိကျွန်တော်ရုံးနေမှာဆိုရင်ရှုံးတာပဲအဲ့ဒီမှုရှုံးတာပဲပြောလေဥပဒေနဲ့ပြော
ဒီလိုလက်တန်းလာပြီးအရက်စကားလက်ဖက်စကားမှာပြောလို့လားမပြောပြောမင်းဘာပြောလဲပြောတာဘဲဥပဒေဘဲပုံမှာဘာဘဲစီထုံးနဲ့ပြောမှာလဲပြောအဲ့လိုမပြောနိုင်ရင်တရားရုံးကလက်မခံဘူးပယ်လိုက်တာအခုလည်းပဲကိုးကားစရာမရှိရင်ဒါတရားမဝင်ဘူးဟုတ်ကဲ့ဆရာအခုကတော့တို့ကဟိုယာယီသမရကနေပြီးတော့နောက်ထပ်ယာယီသမရကိုထပ်ပြီးကြတော့လွယ်တဲ့ကိစ္စမျိုးဖြစ်နေတယ်။နောက်တစ်ခုကဟိုဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကြတော့ဟိုကျွန်တော်သတိထားမိတာကဟိုအခုလို့ဖြစ်မလာတဲ့ခင်ပြီးခဲ့တဲ့ဟိုရက်ပိုင်းကာလကလေးကဥမျက်စွေဟိုကျမကြီးမကောင်းဘူးဆိုတာကိုဒါဟိုသိရတဲ့ကာလကလေးကဟိုဆရာကကြိုပြီးတော့ပြောထားတယ်။တို့ဟိုအခြေခံဥပဒေအကြက်တဲတွေ့နေပြီ။တို့ဟိုတစ်ခုခုဟိုအပြောင်းလဲလုပ်ရလိမ့်မယ်။တို့တစ်ခုခုကြီးညာလိမ့်မယ်ဆိုတာဟိုဆရာအနေနဲ့ဆိုလို့ရှိရင်ငါမပြောဘူးလားလို့တောင်မှဆရာကဟိုလက်မထောင်နိုင်တဲ့ဟိုအခြေအနေမျိုးလို့တောင်မှပြောနိုင်ပါတယ်ဟိုအဲ့လိုမျိုးဟိုဆရာဟိုကြိုတင်ပြီးတော့ကြတော့ပြောတဲ့အထက်မှာဟိုဒုတိယသမ္မတတော့ဟိုယာယီဟိုခံထားလို့ဟိုခံထားနိုင်တဲ့ပုံမှန်မျိုးဒီထက်မှာဟိုခြေကမ်းပုံရံမှာတွေ့ရတယ်ဆိုတာမျိုးအဲ့လိုမျိုးဟိုပြောထားတာရှိတယ်အခုတော့ဟိုဒုတိယသမ္မတလည်းမဟုတ်ဘူးယာယီသမ္မတကနေပြီးတော့နောက်ထပ်ယာယီသမ္မတကိုခန့်လိုက်တယ်ဆိုတော့အဲ့ဒီအခြေအနေပုံမှန်ဆရာဟိုနည်းနည်းဟိုရှင်းပြပါ तू ကအဲ့ဒုတပရာတွေနဲ့ပတ်သက်လို့ तू ကပြဿနာရှိတယ်ပြတနေ့လည်းမဟုတ်နှစ်နေ့လည်းမဟုတ်သုံးနေ့လည်းမဟုတ်ဖြစ်လာတဲ့ခါကျတော့ဟလာကျမကြီးတွေတချို့တက်လာပြီပေါ့အဲ့တော့ဦးဟန်ရီဖန်ဒီယူဆိုလို့ရှိရင် तू တို့ကအဲ့ तू ဦးပလူကန်ယူတွေကလည်းအခုအကျဲချုပ်နော်အခုလည်းအကျဲချုပ်ပဲနော်အကျဲချုပ်ပဲအကျဲချုပ်ဘဝကနေလာယူတယ်ရအစိတ်မပါတော့တကယ်လည်းကျမကြီးမကောင်းပါဘူးပြ NLD ကလာတဲ့လူပဲဖြစ်တယ်ဆိုတော့ဦးအန်ရီဘန်ဒီကိုသူတို့ကိုယ်တိုင်ကိုဖြုတ်ချင်တယ်ဒါကြောင့်မလို့ဦးသူကဒုသမရတွေကတို့ရဒုသမရတွေကတော့နှုတ်ထွက်ခွင့်ရှိတယ်အသမရတဲ့တိုင်မှာနှုတ်ထွက်ခွင့်ရှိတယ်ဘသူကခွင့်ပြုပြုမပြုပြုမလို့ဘူးအကျွန်တော်ခွင့်ပြုလိုက်တည်တယ်ဗါလေမလို့နှုတ်ထွက်ခွင့်ရှိတယ်တထောင်ချင်ချင်ကဥပဒေရနှုတ်ထွက်ခွင့်ရှိအဲ့တော့ဦးအန်ရီဘန်ဒီကနှုတ်ထွက်စာတင်တယ်လက်ခံလိုက်တယ်သူတို့ကလည်းနှုတ်ထွက်စေချင်ဒါတစ်ချက်ပေါ့နောက်ဦးမင်းဆွေလည်းဒီတိုင်းပဲဦးမင်းဆွေကိုရှင်းညင်တဲ့အတွက်ကြောင့်သူတို့အိုက်ကျင်တဲ့ကိုထုတ်တာအိုက်ကျင်တဲ့ကိုထုတ်တာဘာလို့ဦးမင်းဆွေကိုရှင်းညင်တာလဲဆိုတဲ့သူတို့နောက်လှုပ်မဲ့ဟာတွေကပိုးပြီးတော့လက်ကျင်းလာလှုပ်ချင်တာလှုပ်တော့အဲ့ဒီခါမှာဦးမင်းဆွေကလှုပ်မပေးကျင်တော့ဖြစ်လာတဲ့ဆိုင်းတွေတွေ့ရတာအဲ့ဒီဆိုင်းတွေဥမာဆိုတော့နိုင်ငံအကြီးအကဲဟာတတမန်တွေလက်ခံရင်နိုင်ငံအကြီးအကဲပဲလက်ခံမင်းအွန်လိုင်းကဝင်းကြီးချုပ်တာုံနဲ့တရားသူကြီးဘာအိုက်တာုံနဲ့ဟိုဥပဒေပြူရေးတွေယူလေသို့တော့အဆောင်ရုံသမရပေါ့အပြောင်သမရရာကိုတော့မင်းဦးမင်းဆိုပဲပြရမှာတဏ္ဍမလက်ခဏာလေးပါလေ तू ကပဲလောက်ရမှာအဲ့လာကိုအဲ့တူကဝင်းချုပ်ရာထူးတဲ့ယူတယ်သမရရာထူးတဲ့ယူတယ်ဆိုတဲ့အခါကျတော့သူကသမရကြီးငုတ်တုတ်ရှိတယ်လေငုတ်တုတ်ကြီးရှိနေတာအဲ့တော့အဆောင်ရုံသမရနေရာလေးတော့မပေးချင်ဆိုတော့ဦးမင်းဆိုရကျတော့စိတ်ပြတ်မှာအဲ့တော့စိတ်မပါတော့ဘူးစားတည်းကဥပ္ပစ္စေကိုဖယ်ကျင်တယ်ဖယ်သူတို့တွေကတကယ်ချင်းနေလက်နိုင်သူတို့ပိုင်နေတဲ့လူကိုတင်ကျင်လာပေါ့တင်လိုက်တော့ခုနကညာချက်ကိုထုတ်လိုက်တာထုတ်လိုက်တော့ကျွန်တော်တို့ကတော့တင်နေဟာမဟုတ်ဘူး30တရက်ကိုတို့ဟထားတယ်30ရက်နေပြီးခုတ်ယူမယ်ဆိုတော့30တရက်နေကိုတက်မယ်ထင်သို့တော်လည်းပဲမတက်ဖဲနဲ့ဒီလိုစာနဲ့ပေါ့ငါတန်ကိုမင်းလုလိုက်ပါကွာမရဘူးလေတထောင်ချင်းအခြေခံဥပ္ပရိယသမရအမြင့်ဆုံးလေအဲ့တော့သူ့ကိုဘယ်လိုခံမယ်ဘယ်လိုအလားဟိုလိုဘသူ့ကိုအဲရာဇဝမှုနဲ့အရေးယူလို့မရဘူးအဲအဲ့အဲ့အရာအကုန်ပြတ်ထန်ထားပြီးသားတွေဒီလိုဒီလိုဟိုဟိုမင်းသွားမင်းပြင်းနေဖဲကွာလို့ငါထိုင်မယ်လို့ပြောလို့မရအခုစားအဲ့တိုင်းပဲအဲ့တိုင်းပဲစားနဲ့လှန့်ချောင်းကြားတယ်ကိုယ်စလဲနဲ့ဆိုတာဘာဖြစ်မလဲလုံးဝမရကိုယ်စလဲလွတ်လည်းမရဘူးမင်းဆိုရငါကိုစားငါယုံကအတွုံးကိုလွတ်လိုက်မယ်အဲ့မရဘူးမရဘူးအဲ့ဒါလည်းမရအာငါကိုစားဘသူလောက်ကွာဆိုပြီးတော့အဲ့ဒါလည်းမရ2000ချိန်ခံဥပဒေကြီးရှိတယ်လေရှိတယ်လေအဲ့တိုင်သွားရမှာအဲ့တော့အဲ့ဒီတိုင်မလုတ်ချင်းအပြင်2000ချိန်အခြေခံဥပဒေသူတို့ယာယီဆိုင်ငံ့ထားလိုက်ပြီဆိုတဲ့အတိတ်ပဲကိုတက်ရောက်သွားဟောတခုမှမညီတော့ဘူးတခုမှမညီတော့ဘူးတော့ယာယီဆိုင်ငံ့ထားလိုက်ပြီသူတို့ဟာဟလာရွေးကောက်ပွဲလမ်းစဉ်ကိုလည်းစိတ်အားထက်တမ်းမှုနေသွားပြီစစ်နိုင်တိုက်ရေးနဲ့စည်ရေးလမ်းစဉ်ပေါ်ပဲရှောက်တော်မလားလို့အဲ့လိုတန်ဆရာရှိတယ်ကျွန်တော်ဘာလို့မလိုက်နိုင်တော့လဲနောက်ရှိကမလိုက်နိုင်တော့ဟိုအခုဆရာပြောပါတော့ကျတော့ဟိုထပ်ပြီးတော့စဉ်းစားစရာတွေဖြစ်လာတာကဒီ
ဟိုဥမြင့်ဆွေကနေပြီးကြတော့ဘလောက်တောင်နေမကောင်းသေးပဲဖြစ်စေပေါ့လေဟိုမျက်နှာလေးတစ်ချက်ပြပြီးကြတော့ဟိုလွှဲအပ်လိုက်ပါလေဆိုတာမျိုးတောင်မှသူ့ပါဇက်ကနေပြီးတော့ဟိုထုတ်ပြောတာမျိုးမရှိဘူးဒီဟိုစာပို့လိုက်ပါလေစာပို့လိုက်လို့အဲ့ဒီကပို့လိုက်တဲ့စာရဟိုအခုလို့လွှဲအပ်လိုက်ပါလေဆိုတော့ဥမြင့်ဆွေကနေဒါဟိုဒီလိုလွှဲအပ်လိုက်တဲ့စာပို့တယ်ဆိုတာလည်းဘသူမှသိရတာလည်းမဟုတ်ဘသူမှမြင်ရတာလည်းမဟုတ်ဘူးဥမြင့်ဆွေတကယ်လို့မြင်ရတယ်ဆိုတော့ဒီစာဥမြင့်ဆွေဟိုအစမှန်ရေးသလားဆိုတာလည်းမသိရဘူးအဲ့ဒါလိုအခြေအနေမျိုးမှာဟိုဥမြင့်ဆွေကဟိုအမှန်လွှဲမလွှဲဆိုတာတောင်မှဟိုအဲ့ဒီကိစ္စကြောင့်တောင်မှဟိုစဉ်းစားစရာဆရာကပြောတဲ့အခြေအနေကစဉ်းစားကြရလို့ဟိုပေါ်ထွက်လာတဲ့ဟိုကိစ္စမျိုးဟိုဖြစ်လာတယ်ပေါ့လေဟိုခုဘာကြောင့်များဆရာကိုဒီလောက်ထိမြန်ဟိုဘာတွေဟိုဘယ်လိုပြောရမလဲဒီလောက်ထိဒီလောက်ထိဘာကြောင့်များဟိုမစီမလျော်တာတွေကစင်ကလေးတွေဟိုဖြစ်နေတယ်လို့ဟိုထင်ပါတယ်ဆရာဥမျက်ဆွေဆိုတာလည်းတို့တို့နောက်ပြီးတော့ဥမျက်ဆွေဆိုတာလည်းနောက်တခြားတစ်ဖက်ကပြောရင်တို့လက်ခုပ်ထဲမှာရှိနေတယ်လို့ဘာကြောင့်အခုလိုဖြစ်တယ်လို့ဆရာထင်လဲခင်ဗျာမဟုတ်ဗျ तू ကဒီလိုရှိတယ်ဗျဦးမြင့်ဆွေနဲ့ပတ်သက်လို့ကဦးမြင့်ဆွေနဲ့ပတ်သက်လို့ကဦးသူ့ကျမ်းမာရေးချုပ်တဲ့တယ်ဆိုတော့အမှန်ပဲသို့သော်လည်းအဲ့ဒီဟာကို तू ကအသုံးပြုတဲ့နေရာကျွန်တော်ပြောလို့ပေါ့သူတို့လိုချင်လို့လှုပ်သွားဥပဒေနဲ့အညီလှုပ်မသွားဥပဒေနဲ့အညီကဘာလှုပ်ရမလဲဆိုနှစ်ထောင်ရှိနေညီအောင်လှုပ်ချင်ပြောတာပါဟိုဘယ်လို့မှလှုပ်တာတော့မဟုတ်ပါဘူးကျွန်တော်လည်းအဲ့ဒါကိုဘာဥပဒေနဲ့ခင်ဗျလာတခဲချင်းလာရင်ဥပဒေနဲ့ညီဘာဥသူတို့တော့ခင်ဗျဒါလည်းမီလာဥပဒေနဲ့ကျွန်တော်တော့တချို့ကဟိုအဲ့လိုဝန်ပန်းကြတယ်သို့တော်လည်းပဲနှစ်ထောင်ချင်းနဲ့ညီအောင်လုပ်မယ်ဆိုရင်တော့သူကလုပ်เสีย3ခုလောက်ရှိလုပ်ချင်တစ်ကပစုံအခြေခံဆရာဥပဒေခုံရုံးသဘောထားမရတစ်ချက်နောက်ဒုသမရဟိုနာ2008ဥပမာ29စာလုံးစာလိုက်မှာပြဋ္ဌာန်းထားတဲ့အတိုင်းဒုသမရခန့်ပြီးတော့အဲ့ဒုသမရသူတို့ပိုက်နေတဲ့လူခန့်ဘူးအဲ့လူကနေယာယီသမရတက်လို့အဲ့ဒါအဲ့ဒါနဲ့လည်းထွက်လို့ရဒါမှမဟုတ်ဘဲနဲ့ဦးမြင့်ဆွေကျမ်းမာရေးမကောင်းလို့ဒီလိုဖြစ်နေလို့ကာလုံစည်းဝေးကိုရွှေ့လိုက်ပါလေရွှေ့လိုက်တယ်ပေါ့ဗျာနည်းနည်းအဲ့လိုနည်းနဲ့ထွက်လို့ရအဲ့ဒီလမ်းတွေကိုတစ်ခုမှမသုံးအဲ့လို2008နဲ့ဥပဒေနဲ့ညီနိုင်သမျှညီလန်းတွေကိုတစ်ခုမှမသုံးဘဲနဲ့ဒီနီလန်းကိုတုံလိုက်တာသူရွေးကောက်ပွဲအပေါ်မှာအိတ်စိတ်ဝင်စားတော့6လတက်တန်တိုးမှာအကြမ်းဖက်ဆိုတာမပွဲဘူးကျွန်တော်ထင်တယ်လို့မပွဲဘူးတက်တန်တိုးလိုက်တိုးပြီးတော့စစ်တိုက်တဲ့ဟာကိုသူစစ်တိုက်တဲ့ဟာကိုပဲအာယုံဆိုင်လေအာယုံဆိုင်လို့လေအဲ့လိုစစ်တိုက်တဲ့ဟာကိုလည်းပဲကျွန်တော်ထိုက်တင်စားတော့နိုင်အောင်ကူညီပါတော့တိတ်ဝဲကူညီတောင်းလေအဲ့စစ်တိုက်ပြီးတော့မှတော်တော်လေးသားလာတော့မှရွေးကောက်ပွဲကိုသွားလိမ့်မယ်ဆိုတာကိုကျွန်တော်တို့ကအဲ့လိုမှန်းဆလို့ရသွားပြီပေါ့အဲအဲအခုခုလောက်ရခုလောက်ရကြခုလောက်ရကြဟိုဆရာရေဟိုကျွန်တော်ကဥပဒေပညာရှင်လည်းမဟုတ်ဘူးဒါပေမဲ့အခြေခံဥပဒေကိုဖတ်ရသလောက်ဟိုကျွန်တော်နားနေတယ်ကျွန်တော်ရဲ့ဟိုနဲ့ဟိုဗဟုသုတနဲ့ဟိုပြောရမယ်ဆိုလို့ရှိရင်ဟိုသူကဟိုဒီအခြေခံဥပဒေထဲမှာဟိုဒုတိယသမ္မတမဖြစ်ဘူးတဲ့လူကသမ္မတဖြစ်เสียသို့မဟုတ်ယာယီသမ္မတဖြစ်เสียဟိုပြဋ္ဌာန်းထားတဲ့ပြဋ္ဌာန်းချက်တစ်ခုမှကျွန်တော်မတွင်းဘူးဟိုသမ္မတဖြစ်ဖို့ဆိုလလို့ုံးရဝှိမရင်ဖြစ်ဘူးဒုသမ္မတအရင်လောက်ရမယ်ဒုသမ္မတဟိုအရင်နေရာရအောင်ယူရမယ်ဒုသမ္မတတွေကနေမှသူကသမ္မတဖြစ်ခွင့်အဲ့လိုမျိုးရှိတာဆိုတော့ကြတော့ဟိုအခုဟိုတခါတည်းသူကဟိုဒုသမ္မတတခါမှမဖြစ်ဘူးနဲ့ဟိုသမ္မတဖြစ်သွားတယ်ဆိုတော့အဲ့ဒါကိုဆရာနဲ့ဘာဖြစ်ပါ့ဆရာနဲ့အဲ့ဒါကိုဟုတ်ယာယီသမရဆိုတာလည်းမရှိဘူးယာယီသမရဆိုတဲ့အဲ့ယာယီဆိုတဲ့အတုံးလုံးနဲ့တောက်ချင်တယ်မှာပါဘူးမပါဘူးယာယီသမရဆိုတာဒုသမရနေပြီးတော့သမရယာဒူတက်လုံနိုင်တယ်ဆိုတဲ့မပါဘူး close မပါဘူးဒုသမရနေပြီးတော့သို့တော့ယာယီသမရမဟုတ်ဘူးလေအဲ့လိုမသုံးဘူးဥမာဆိုပါဆိုဦးတင်ကျော်နိုင်ငံခြားထွက်နေတဲ့အခါဟိုဦးမြင့်ဆိုရခဏဝင်လုပ်တယ်ဦးမြင့်ဆိုရခဏဝင်လုပ်တယ်အဲခဏလေးကြိုင်တာပေါ့လွှတ်ပစ်ခဲ့တာအဲ့ဒါပုံစံနေမျိုးလေလွှတ်ပစ်ခဲ့တာလွှတ်ပစ်ခဲ့တာဦးတင်ကျော်ခဏထွက်နေတော့6လလောက်ထွက်နေအဲဟို6ရက်လောက်ထွက်နေတော့ဦးမြင့်ဆိုရသမရလုပ်တယ်အဲ့မှာသူတို့စိတ်ကြိုက်စစ်တပ်ကလိုလားတဲ့အမိတ်ဥပဒေနှစ်ခုထုတ်ပလိုက်တယ်အဲ့ကာလလေးမှာခဏလေးခဏ gap လေး6ရက်လောက်ကလေးလက်တာကိုထုတ်ပလိုက်တယ်အဲ့လိုစစ်တပ်လိုချင်တဲ့ဟာကိုထုတ်ပလိုက်ထုတ်ပေးလိုက်တယ်အဲ့တော့အဲ့ဒီဟာမှာဖြစ်မှုတယ်အဲ့ဒါမှမလို့ဒီသမရလိုနေရာမျိုးကတော့ခုလိုဖမ်းချုပ်ခွင့်လုံးဝမရှိသမရကို
ထုတ်ပယ်နိုင်တဲ့ဟာနှစ်ချက်ပဲရှိအဲ့ဒါဆွဆွဲပြစ်တင်နေတယ်နောက်ဆက်တော့အမဲသုံးဖို့နှစ်ပုံရအဲ့ဒီကလွဲလို့သမရကိုရာဇဝမှုနဲ့အရေးမယူရဆိုတာ2000ရှိမှာပြဋ္ဌာန်းထားပြီလားရာဇဝမှုနဲ့အရေးမယူပါသမရကိုအဲ့လိုဖြုတ်မပြရယာယီသမရခံပြီးဆက်လုပ်ရမှာလုံးဝမပါဘူးဥပမာလုံးဝမပါဘူးခုနဥတင်ကျော်6ရက်သွားလို့ဥမျိုးစွေဝင်လောက်တာနဲ့မတူဘူးလေမတူအခုဥစားယာယီသမရကလည်းတသက်လုံးလောက်သွားတာသမရကမရှိတော့တာသမရကဖမ်းချုပ်တာလွှဲအပ်မယ်လွှဲအပ်မယ်သူမရှိဘဲနဲ့ဟောလွှဲအပ်သွားတာဥတင်ကျော်ကလွှဲအပ်သွားလို့ဥမျိုးစွေကယာယီလောက်တာခုဥစားလွှဲအပ်သွားတဲ့သမရကိုဖမ်းချုပ်ပြီးတော့ယာယီတက်သမရတက်လို့တယ်ဆိုတာနှစ်နောက်ချင်းမပြတ်ထားမထားအဲ့ဒီအဆက်ကအခုလည်းပဲယာယီသမရဘဲတက်လို့ဥရှိတယ်ဟိုးယာယီသမဥမျိုးစွေတောင်ယာယီသမရလုံမရတာယာယီသမရဆိုတဲ့လူကယာယီသမရကိုတိုက်ရိုက်ခတ်နေလို့ဘယ်ရမလဲမရဘူးလေအခြေအောင်းတွေမညီဘူးဒါပေမဲ့သူတို့ကဘလို့ထွက်တာလဲဒါတွေကအားလုံးယာယီပါတဲ့ယာယီယာယီဥမျိုးစွေကလည်းထွက်သွားသေးတာမဟုတ်ဘူးတဲ့ဥမျိုးစွေကလည်းယာယီသမရပဲဖွင့်ယူထားလို့သူကခဏယူလို့ရတာပါဟုတ်အဲ့ဒါနဲ့လက်ထွက်အဲ့လိုကအချံအုပ်တွေခွင့်ပြုမထားဘူးခွင့်ပြုမထားဘူးလေသူတို့အဲ့လိုခွင့်ပြုစေချင်အချံအုပ်တွေဆိုင်ခုံရုံးကိုမေးဦးလေဒါကြောင့်မလို့အဲ့ဒီလေလောက်ရက်တွေအားလုံးတွေအခုလုံလာတွေအားလုံးတွေတောင်းချင်တယ်တော့မကြည့်မညီပဲနဲ့ဒါပြင်ဘာပြုလို့လောက်တာသူတို့ရွေးကောက်ပွဲလမ်းစဉ်သူတို့ drop ခဏ drop လောက်ထားလိုက်ပြီးတော့6လတက်တန်းထုတ်ပြီးစစ်တိုက်လိုက်စစ်တိုက်ပြီးတော့စီးရအပေါ်စီးရအောင်လို့ယူကောဘွေးလေးလမ်းကြောင်းတို့ပွားမယ်ပွားမရသေးဘူးချက်တော့မှာဖတ်တော့မှာဖတ်တော့မှာအဲ့တော့ကျွန်တော်တို့ပထမခံမှန်းထားတဲ့ဒီတစ်ခါတော့ဂျာပြတ်အစိုးရနဲ့ထွက်လိမ့်မယ်ဆိုတဲ့ဥစ္စာတော့လုံးဝအသွားပြီအဲ့ဒါလုံးဝမဟုတ်တော့ဘူးဒီနေ့လောက်ရက်ကအခြေကြောင့်အဲ့ဒီဂျာပြတ်အစိုးရဖွက်ပြီးထွက်မယ်ယူကောဘွေးလေးလာမယ်ဆိုတဲ့ဥစ္စာတော့ဆိုက်သွားပြီအဲ့လိုကျွန်တော်တို့သဘောထားပေးလို့ရပါဟုတ်ကဲ့ဆရာဟိုပုံမှန်83စာလုံးစာလိမ့်အဲ့ဒီမှာဟိုဒုတိယသမရတယောက်ကနေပြီးတော့ဟိုဒီရာထူးကနေပြီးတော့နှုတ်ထွက်သွားလို့ဖြစ်စေ၊ကွယ်လွန်လို့ဖြစ်စေဟိုဒုတိယသမရဟိုအစားထိုးခတ်မယ်အစားထိုးခတ်မယ်ဆိုလို့ရှိရင်တောင်မှဟိုပုံမှန်မှာရေးထားတာအရာဆိုလို့ရှိရင်ဟိုသူကဒီဟိုဒုတိယသမရကနေပြီးကျတော့မင်းဟိုငါပေးတယ်ဟိုလွှဲလိုက်တယ်မင်းဆက်ပြီးကျတော့လုတော့ဆိုတာမျိုးဟိုအဲ့လိုမျိုးလွှဲအပ်မှုမျိုးမျိုးပဲ ਨੇ သူကဒီဟိုအများပြည်သူရဲ့ဟိုမဲနဲ့ဟိုချိတ်ဆက်ထားတာတခုဟိုကျွန်တော်တွေ့မိပါတယ်ရင်းဒုတိယသမ္မတကိုရွေးချယ်တင်မြှောက်ပေးခဲ့တော့လွှတ်တော်ကိုယ်စားလှယ်များအစုဖွဲ့က9ရက်အတွင်းဒုတိယသမ္မတတဦးရွေးချယ်တင်မြှောက်ပေးရတဲ့နိုင်ငံတော်သမ္မတကပြည်တော်စုလွှတ်တော်အကြီးအမှုထံတွင်ဟိုစောရင်စွာအကြောင်းကြားရမည်ဆိုဆရာဟိုအဲ့ကဟိုအဲ့ဒီကဟိုဒုတိယသမရကိုလစ်လက်သွားတဲ့ဒုတိယသမရကိုဟိုနေရာကိုမဲပေးပြီးတော့ရွေးချယ်ခဲ့တဲ့လွှတ်တော်ကိုယ်စားလှယ်တွေရဲ့အခန့်ကဏ္ဍပါရမယ်အဲ့ဒါမှပဲဟိုဒီရွေးကောက်ပွဲနဲ့အချိန်ဆက်ကရှိပါ ው ဆိုတော့ဒုတိယသမရခန့်ကျင်နေဆိုရင်တောင်မှပြောတာပါအခုကတော့ဒုတိယသမရလည်းမဟုတ်တော့ဘူးလေနောက်ပြီးတော့ဟိုအခုဟိုအရင်ကဟိုသမရခန့်နေဆိုတာကဟိုသမရကဟိုဒုတိယသမရကနေတဆင့်လာတယ်ဟိုဒုတိယသမရကဟိုလွတ်တော်ကိုယ်စားလှယ်ကတဆင့်လာတယ်အဲ့ဒီလွတ်တော်ကိုယ်စားလှယ်ကပြည်သူကဟိုရွေးကောက်တယ်ဆိုတော့ဟိုဒိုင်းရိုက်မဟုတ်ပေမဲ့အစစ်စစ်ပြန်ပြီးကြည့်လို့ရှိရင်ပြည်သူနဲ့တနည်းတစ်ပုံပတ်သက်နေတယ်အခုကတော့ယာယီသမရကနေပြီးကြတော့ဟိုအမွေပေးတယ်လို့မင်းလောက်တော့ကွာမင်းကိုပေးခဲ့တယ်ဆိုတော့ကြတော့စပြည်သူလူထုနဲ့ဆရာဟိုပတ်သက်ဆက်ဆက်မှုပြည်သူလူရဲ့ဆန္ဒနဲ့ပတ်သက်ဆက်ဆက်မှုကဘလို့မှကိုဟိုရှာလို့မရတော့ဘူးအဲ့အရာကဘယ်လောက်ထိလင်းနေတယ်လဲအဲ့ဒါကိုဆရာကိုဥပဒေသဘောတရားအရာနည်းနည်းလေးဟိုပြောပြပေးပါဆရာ။ तू ကဒီလိုဗျလွတ်တော်ကျင်းပနေခြင်းဆိုရင်ခုနှစ်ရက်အတွင်းကိုလွတ်တော်ကိုတင်ပြပြီးတော့ခန့်ကျင်းပနေခြင်းဆိုလွတ်တော်ကျင်းပနေခြင်းမဟုတ်ရင်တဲ့ဆလိုက်ဆလိုက်မဟုတ်ရင်လွတ်တော်ရဲ့အကြီးအမှုကဒုသမနာကိုခန့်နိုင်လွတ်တော်ရဲ့အကြီးအမှုဆိုတာကအမျိုးသားလွတ်တော်နဲ့ပြည်သူလွတ်တော်တရားပေါင်းရဲ့အကြီးအမှုဆိုတော့အခုဥတည်ခွန်မြတ်ပဲရှိတော့တာပေါ့ဥတည်ခွန်မြတ်က21ရက်တွင်ကို21ရက်တွင်ဒုသမနာခန့်တယ်ဒါပဲအဲ့တော့အဲ့လိုအပေါက်နဲ့ဥတည်ခွန်မြတ်ရဲ့လက်မှတ်နဲ့ဥတည်ခွန်မြတ်ရဲ့အမိန့်နဲ့21ရက်တွင်ကိုအခု31ရက်တွင်ကို21ရက်တွင်ကိုဒုသမနာခန့်တယ်အဲ့ဒုသမနာကခန့်နိုင်တယ်ဒါမှမဟုတ်မြင်းဆွေရငုတ်တို့ကြီးဖြစ်တယ်
မုတ်တုံးကြီးဖြစ်နေတဲ့အခါကျတော့ तू ကယာယီတက်ယူခြင်းလဲယူဖို့ဒါမှမဟုတ် officially တော့မရဘူးကောင်ကထွက်မှာမထွက်တာဟိုတို့ကြီးကိုဟိုတို့ကြီးကိုခွင့်ယူထားတာအဲ့တော့အဲ့ဒီကုနာဥတီကိုမြတ်ခန့်လိုက်တဲ့ဒုသမရကယာယီသမရတက်တုတ်တယ်ဆိုရင်မင်းအောင်လည်းကြိုက်တဲ့လူခန့်လေမင်းအောင်လည်းအဆိုပြုတဲ့ကြိုက်တဲ့လူခန့်ဒါမှမဟုတ်ဥတီကိုမြတ်ကအဲ့လိုခန့်နိုင်ဖို့အတွက်ကာလုံစည်းဝေးခေါ်ရမယ်လို့ဘသူ့ရဲ့သဘောတူညီယူရမယ်လို့တောင်းချင်မှပြတ်ထမထားဘူး2008ဥပဒေရဲ့ပုံမှန်20ခုစလိုက်ပါဥတီကိုမြတ်ကတခါဘသူ့ရှိရသဘောထားထပ်ယူရမယ်လို့မပါဘူးပြတ်ထမထားပြတ်ထမထားအဲ့တော့သူတို့ကြိုက်တဲ့လူဒုသမထခန့်လိုက်အဲ့လိုခန့်ပြီးတော့သမထတက်လို့ရင်မင်းော်လည်းမခန့်နိုင်ဘူးဥမြင့်ဆိုရင်မလို့သာခန့်နေတာဟလာဥသိန်းစိန်ဆိုရင်ခန့်ဥဒေစီလည်းမလုပ်ဘူးဆိုတဲ့အခါကျတော့အဲဦးမြင့်ဆိုလည်းမဟုတ်ဘူးဆိုရင်သူဒုသမရကိုသူ့အပေါ်မှာလက်ရောက်လာမယ်သမရကိုသူအစင်ခံရမှာသူအစင်ခံရမှာကာလုံစီဝေးမှာမြင့်ဆိုနေရာကိုအဲ့ဒုသမရခတ်မဲ့လူကတက်ထိုင်ရသူအစင်ခံမှာဆိုမင်းအောင်လည်းမလုပ်နိုင်သူအဲ့လားလုံးဝမလုပ်နိုင်ဘူးလုံးဝမလုပ်နိုင်မလုပ်နိုင်တဲ့အခါကျတော့ကဲဦးမြင့်ဆိုမှာတက်တယ်ငါပဲလုပ်တယ်ကွာကဲပြီးရုပ်ဥဒေညင်းညင်းမင်းကြီးကဲမင်းကြီးလည်းဘာလုပ်ချင်လဲပြောဒါပဲဘာလုပ်ချင်လဲပြောဒါပဲကွာ challenge ခေါ်လိုက်တာဗာမငြင်းကြီးဗျာတပီလုံးဝမငြင်းဘူးเนาะအဲ့တော့အဲ့လိုမငြင်းကြီးဘာလို့လောက်ရလဲဆိုတော့ तू ကဒီဟာကိုရွှေ့တော့စစ်တိုက်တော့မှာဒီ6လအတွင်းတရုတ်နဲ့သဘောတူရဲ့စစ်တိုက်အောင်မှာအပေါ်စီးရအောင် तू တက်နိုင်မြစူးစမ်းဒါမလို့အောင်မြင်မှာတော့မဟုတ်မအောင်မြင်ထပ်တိုးခြင်းတိုးအောင်မှာဒါမှ तू 2025ထဲမှာရွေးကောက်ပွဲလုပ်နိုင်တဲ့ဂရီတီပါတော့မှာလို့ဆိုရှင်နောက်ထပ်နှစ်ခါလောက်တိုးရင်မတီးတော့ဘူးမတီးတော့ကဘာကြီးလဲသူကကဘာကိုလဲသူကကြွားပြောတာတရုတ်ကလည်းဂရီပေးတာဆိုတော့တရုတ်နဲ့သူတို့နဲ့ကျွန်တော်တို့ထင်တဲ့လေဝချင်းရိုက်တယ်လို့မဟုတ်ဘဲနဲ့ကျွန်တော်တို့ထင်တဲ့ပုံစံအဲ့လိုမဟုတ်ဘူးဂျပန်ဆိုကဖွဲ့မယ်ကုသိန်းစိန်ကောင်းဆောင်မယ်တနည်းတနည်းခွဲလာအုပ်ချုပ်မယ်နောက်ရုပ်ကောက်ပွဲလုပ်မယ်မင်းအောင်လည်းသမရပြန်လုပ်မယ်ဥသိန်းစိန်တက်လဲလုပ်အဲအဲ့ဒီအကွက်လို့ကျွန်တော်တို့ကထင်ခဲ့ဒါမလို့အခုမင်းအောင်နဲ့လုပ်လိုက်တဲ့အကွက်ကအားလုံးသူပဲလုပ်မယ်သူပဲဟွာလုပ်ဒါပဲဆိုတော့ခါကျသူတရုတ်နဲ့သူနဲ့အပေးอยู่ရလဲပဲတရုတ်ကဟာသူလက်ခံမှုမရဘူးလို့ကျွန်တော်ဒီလိုပဲသတ်မှတ်အဲ့လိုလက်မခံမှုဆိုရင်တရုတ်ကဒီတိုင်းကြည့်နေဒီတိုင်းကြည့်နေမှာပေါ့တော့ तू ကလည်းစစ်တိုက်ဖို့ဆုံးဖြတ်ထားတယ်တရုတ်ကလည်းပဲသူ့ပြောတဲ့အတိုင်းမလုပ်တဲ့အတွက်ကြောင့်ဖိအားပေးမယ်ညတိုက်ပွဲဝင်နေရယ်စစ်တိုက်မယ်ဆိုကျွန်တော်တို့ကဒီလာမဲ့6လာတော့ပြင်းထန်တဲ့ပြည်တွင်းစစ်ကြီးကျွန်တော်ရင်ဆိုင်ရအဲ့လားအဲ့မင်းအွန်လိုင်းကြိုက်တာရွေးပေါ့ဆရာကူပြောတာလဲဟိုအချက်လက်ကဟိုတော်တော်လေးပြည့်စုံနေပါပြီဟိုကျွန်တော်လည်းသိကျင်တာလေးတော်တော်များများဟိုမေးပြီအဲ့တော့အဲ့ဒီအချက်လက်တွေခုဆရာရှင်းပြတဲ့အချက်လက်တွေကိုကျွန်တော်ပြန်ပြီးတော့ခြုံငုံပြီးတော့သတင်းသမားတယောက်အနေနဲ့ဟိုကျွန်တော်ရဲ့သုံးသပ်ချက်ကိုပြောရမယ်ဆိုလို့ရှိရင်သတင်းသမားတယောက်အနေနဲ့ကျွန်တော်ကဟိုဘိုးချုပ်မင်းအွန်လိုင်းကအခုသမရခံလိုက်တဲ့ကိစ္စမှာဘာဥပဒေနဲ့မှမညီဘဲနဲ့သူ့ကိုယ်သူယာယီသမရခတ်လိုက်တယ်လို့သတင်းသမားတယောက်အနေနဲ့ကျွန်တော်ကနေပြီးတော့သုံးသပ်မယ်ဆိုလို့ရှိရင်ဥပဒေပညာရှင်တယောက်အနေနဲ့ဥပဒေရှုထောင့်ကနေပြီးတော့ဆိုလို့ရှိရင်ဆရာအနေနဲ့ကန့်ကွက်ဆရာရှိပါလားခင်ဗျာအကောင့်ဆရာမရှိပါဘူးဒါအမှန်ပဲဒါအမှန်ပဲကျွန်တော်တာဝန်ယူပြီးပြောရတာတာဝန်ယူရတာဥပဒေပညာရှင်အနေနဲ့တာဝန်ယူပြီးပြောရတာမမှန်တာကျွန်တော်မှပြောပါအဲ့တော့ပြီးတော့ရင်မင်းအွန်လိုင်းကသမရယာဒူးပဲကာကွယ်ဥစုပ်ယာဒူးပဲဝင်းကျုပ်ယာဒူးပဲเนาะအဲစစ်ကောင်စီဥက္ကဋ္ဌယာဒူးလည်းယူရသေးတယ်သမရယာဒူးစစ်ကောင်စီဥက္ကဋ္ဌယာဒူးကာကွယ်ဥစုပ်ဝင်းကြီးချုပ်ဒိတ်ကိုရှိတယ်ယူထားတာအဲ့တော့အဲ့ဓာတွေကိုကျွန်တော်ကတော့တခုမှသူဘူးမှပြောမှာမဟုတ်ဘူးဘူးမှလည်းသူမယုံဘူးအဲ့တော့ဘာလို့လဲဆိုဒူးသမရကခုယာယီသမရဆိုတာအမိခံယုံပဲလေအမိခံယုံပဲဘဲခါမှာအမိမခံရမှာလဲဆိုတော့ကာကွယ်ရေးဥစ္စာချုပ်ကနေသမရကိုအာဏာပြန်အပ်လိုက်ကျွန်တော်သမရကြီးပေးထားတဲ့အာဏာတွေကိုကျွန်တော်ပြီးပါပြီအပ်ပါပြီဆိုတဲ့အခါအေးဒါဆိုရင်သမရကြီးကနေမြေရွက်ကောက်ပွဲတွေ6လတွင်လို့ now အဲ6လတွင်မှာထွက်သမျှအမိတ်နေမှန်သမျှကျင်ကြဲကြဲနေမှန်သမျှသမရကလက်မထိုးအောင်သမရအမိနဲ့လက်မထိုးအောင်အမိနဲ့လက်မထိုးအောင်အဲ့တော့သမရကမရှိလို့ဖြစ်သို့တော်လည်းပဲ6လထပ်ရွှေ့လိုက်ပြီဆိုရင်အဲ့သမရဟိုပြန်လာဟိုအိတ်နေတော့သမရအလုပ်ကမရှိတော့ဘူးအဲ့တော့သမရအလုပ်မရှိတော့တဲ့အတွက်ကြောင့်
အဲ့တော့မှ तू ကမရှိလဲရတယ်ငါမပေးဘူးဘူးမှမပေးဘူးငါပဲယူတာထားလိုက်အဲ့တော့ကစစ်ဦးစီးချုပ်ဘူးမှမလိုဘူးဘူးမှမလိုဘူးနောက်စစ်ကောင်စီဥက္ကဋ္ဌရာဘူးလုံးဝမလိုဘူးဝင်းကျောက်ရာဘူးလုံးဝမလိုဘူးအဲ့ဒါ तू လုံနိုင် तू လုံနေတာလေအဲ့ဒါနဲ့ तू ကကစားနာတယ်ဘူးမှမပေးဘူးအဲ့လိုလျာတူကြီးလေးခုကိုလည်း तू ကယူထားအောင်ပါဗျာလေးခုနော်လေးခုကြာခုပြောတယ်လို့ဆိုလို့ရှိရင်ဟိုသူမလုပ်ဘူးတော့တာကဟိုဘယင်းမလုပ်ဘူးတာတော့ပဲကြံတော့တယ်ဆရာဟိုအဲ့ဒါမျိုးများဆရာဟိုအမိန့်တွေပါလေဥပဒေတွေပါလေပြဋ္ဌာန်းပြေကြတော့ဟိုလုပ်လာတာမျိုးများဖြစ်နိုင်ရများရှိသေးလားဆရာဟိုဟိုဟာလို့ပေါ့ဟိုကျွန်တော်တို့ဟိုတော့စကားရှိရတယ်ငါရှင်းမရင်ဘယ်နှပပပါဆိုတာရှိငါရှင်းမရင်ဘယ်နှပပပါသူရှင်းမင်းတို့တရားဝင်မကြင်ညာတော့လဲငါဘယ်နှပပပဆိုတာအခုအဲ့တိုင်းပဲငါဘယ်နှပပပပြီးရောဒါပဲဒါငါဘယ်နှပပပသူကတော့စစ်အာဏာရှင်သူကတော့ဘယင်းတော့မဟုတ်စစ်အာဏာရှင်အာဏာရှင်ဘယ်နှပပပ